ခုပြောပြချင်တာကတော့ကျွန်တော်တို့ Civil3D မှာပါဝင်တဲ့ Map 3D feature အသုံးပြုပြီးတော့ GIS data များကိုထည့်သွင်းအသုံးပြုခြင်းအကြောင်းဖြစ်ပါတယ်။ဒီပုံလေးမှာကြည့်မယ်ဆိုရင်ကျွန်တော် GIS data 3မျိုးကိုထည့်သွင်းအသုံးပြုထားတာဖြစ်ပါတယ်။ Parcel လို့ခေါ်တဲ့ဒီကပိုင်ဆိုင်မှုအလိုက်ခံကွက် boundary လေးတွေရှိမယ်။ပြီးရင်သူ့ရဲ့ area ပေါ့နော်အဲ့ဒါလေးတွေရှိမယ်။နောက်ဒီမှာ area image တစ်ခုဖြစ်တဲ့ကျွန်တော်တို့ပုံလေးတစ်ခုရှိမယ်။နောက်ပြီးသွားရင်ဒီမှာ contour line တွေပါတဲ့ surface တစ်ခုအဲဒီဟာကိုလည်းကျွန်တော်တို့ဒီ GIS data ကိုအသုံးပြုပြီးတော့ဖွဲ့စည်းထားတာဖြစ်ပါတယ်။အဲဒါဆိုတော့ဒီပုံလေးဖြစ်ပေါ်လာပုံအကြောင်းကိုတစ်ဆင့်ချင်းစီပြောပြသွားမှာဖြစ်တယ်။အရင်ဆုံးကျွန်တော်တို့ဒီလိုခေါ်ထည့်နိုင်ဖို့အတွက်မိမိတို့ပုံကို coordinate အဆိုင်သတ်မှတ်ပေးရပါတယ်။ပြီးသွားရင်သက်ဆိုင်ရာ GIS data များနဲ့ချိတ်ဆက်ပေးရမယ်။အဲဆိုတော့မိမိမှာရှိတဲ့ GIS data ပေါ်မူတည်ပြီးတော့လိုက်ပါလေ့ကျင့်နိုင်မှာဖြစ်တယ်။အရင်ဆုံးဒီ image လေးတစ်ခုကိုအရင်ထည့်သွင်းကြည့်မယ်နော်။အဲဆိုတော့ကျွန်တော်စီမှာရထားတဲ့ data က US survey unit ဖြစ်ပါတယ်။အဲဆိုတော့သူ့ရဲ့ coordinate စုံကိုအရင်ဆုံးသတ်မှတ်ပေးရမယ်နော်။အဲဆိုတော့ဒီက data လေးတစ်ခုကိုကြည့်မယ်ဆိုရင်ဒီမှာကျွန်တော် geospatial ရှိမယ်။ဒီထဲမှာဆိုရင်ကျွန်တော်တို့ဒီအဓိကအသုံးပြုမှာတော့ properties.shp contour.shp เนาะဒီနှစ်ခုကိုအသုံးပြုမယ်။နောက် image မှာဆိုရင်ဒီက main site imperial ဆိုတဲ့ area image လေးတစ်ခုကိုအသုံးပြုမယ်။ဒီပုံလေးတစ်ခုဖြစ်လာဖို့အတွက်အဲဒီ data 3ခုကိုအသုံးပြုထားတာဖြစ်ပါတယ်။သူ့ရဲ့မူရင်း data ကတော့ကျွန်တော်ကယ်လီဖိုးနီးယားတနေရာပေါ့နော်။အဲဆိုတော့ကျွန်တော်တို့ဒီ new drawing လေးတစ်ခုတောင်းကြည့်လိုက်အောင်เนาะအခုက page နဲ့ဖြစ်တဲ့အတွက်ကျွန်တော်ဒီကနေပြီးတော့ start ကနေပြီးဒီ new ကနေ drawing ပေါ့เนาะအဲဒီမှာကျွန်တော်ဒီက imperial ncs.dwg page အတွက်ဒီပေါ်က imperial ကိုရွေးပြီးတော့ open လုပ်ပါမယ်ဟုတ်ပြီအဲဒါဆိုတော့ဒီပုံမှာအရင်ဆုံး coordinate စုံသတ်မှတ်ပေးဖို့လိုအပ်တယ်အဲဒီအတွက် coordinate စုံအလွယ်ဆုံးသတ်မှတ်ပေးနိုင်ဖို့ကျွန်တော်ဒီက Civil3D ဖြစ်နေခဲ့ရင်ကျွန်တော် workspace ကိုအရင်ပြောင်းပါเนาะ planning and analysis workspace ကိုပြောင်းပေးပါ planning and analysis workspace မှာဆိုရင် Civil3D နဲ့map 3D နဲ့သက်ဆိုင်တဲ့ feature တွေအလွယ်တကူတွေ့ရမှာเนาะအဲဒါဆိုတော့ဒီက coordinate system ဆိုတဲ့ဟာကိုကြည့်မယ်ဆိုရင်ဒီမှာ assign ပါတယ်เนาะအဲဒါဆိုတော့ကျွန်တော်တို့ကအခု drawing ပုံမှာ coordinate စနစ်သတ်မှတ်ပေးမှာဖြစ်တဲ့အတွက်ဒီက assign ကို click နှိပ်လိုက်မယ်ခဏနေဒီက coordinate system assign တိုင်းလောက်လေးကြာလာအဲဒီမှာကျွန်တော်တို့ကမိမိအသုံးပြုမဲ့ပုံရဲ့ coordinate စနစ်တိုးကောက်လေးကိုရိုက်ထည့်လိုက်ပေါ့နော်ဒီမှာဆိုရင်တော့ CA83 ပြီးရင်စုံ5က feet နဲ့အသုံးပြုမှာเนาะအဲဒါဆိုတော့ဒီမှာ CA83 VIF ဒီနောက်ဆုံးကအောက်ဆုံးကအကြောင်းလေးကို select လုပ်ပြီးတော့ assign လုပ်ပေးပါမယ်ဒါဆိုရင် coordinate system assign လုပ်တာပြီးသွားပြီเนาะအဲဆိုတော့တကယ်လို့ဒီပုံလေးကို save ထားခြင်းကျွန်တော်တို့ကဒီမှာ save ဆိုပြီးတော့မိမိတို့ project data ထဲမှာ
save လိုက်လို့ရတယ် AERIA ရဲ့ area image ပေါ့နော်ဘာလို့ဆိုတော့ကျွန်တော်ကဒါမှာပုံကိုarea ပုံပေါ့နော် Google AutoCAD ပုံဖြစ်ဖြစ်အဲ့လိုမျိုး drone ကပုံဖြစ်ဖြစ်အရင်ဆုံးထည့်မှာဖြစ်တဲ့အတွက် area image လို့ save ထားလိုက်ပြီဟုတ်ပြီအဲ့ဆိုတော့အခု area image ထည့်သွင်းမယ်ဆိုတော့ကျွန်တော် GIS data ချိတ်ဆက်ဖို့အတွက် home tab ကိုသွားလိုက်မယ် home tab ကိုသွားပြီးတော့ဒီက data panel မှာ connect ကို click နိုင်မယ်เนาะ data panel မှာ connect ကို click နိုင်ပြီးတော့သူ့မှာပါဝင်တဲ့ feature လေးတွေကြည့်လိုက်တော့ ArcGIS connection SSD connection စသဖြင့်အများကြီးပေါ့เนาะအဲ့မှာကျွန်တော်တို့က image ထည့်သွင်းမှာဖြစ်တဲ့အတွက် add raster image or surface connection ဆိုတာလေးကို click နိုင်ပါဒါဆိုရင် connection name မှာမိမိနှစ်သက်ရအမည်ပေးလို့ရတယ်အခုကကျွန်တော်ကောင်းကင်ဓာတ်ပုံထည့်မှာဖြစ်တဲ့အတွက် area image လို့ပဲပေးလိုက်မယ်เนาะပြီးသွားရင်ဝင်ရင်း file ရှိတဲ့နေရာကိုရွေးပေးရမယ်အဲဒီတော့ဒီက source file of folder ကို click နှိပ်ပြီးဒီဘေးကခုက file ကိုရွေးမှာဖြစ်တဲ့အတွက်ဓာတ်ပုံသင်္ကေတလေးကို click နှိပ်မယ်နောက် Civil3D project Civil3D training ဒါကတော့ကို down ထားတဲ့ data ရှိတဲ့နေရာပေါ့နော်အဲဒီမှာဒီက image ကိုသွားပြီးတော့ဒီက mindset imperial.jpg ကို select ပေးပြီးတော့ open နှိပ်ပေးလိုက်ပါဒါဆိုရင်ဒီမှာ file လမ်းကြောင်းပေါ်နေပြီအဲဆိုတော့ကျွန်တော်တို့ကအခုဒီပုံနဲ့ချိတ်ဆက်မှာဖြစ်တဲ့အတွက် connect ကိုနှိပ်ပြီးတော့ချိတ်ဆက်ပေးမယ်အဲဆိုဒီမှာ edit coordinate system dialog လေးပေါ်လာပြီကျွန်တော်တို့ကပုံကိုထည့်သွင်းမယ်ကျွန်တော်တို့ထည့်သွင်းလိုတဲ့ coordinate system ကိုဒီမှာရွေးချယ်ပေးရမှာဖြစ်တယ်သို့မှသာကျွန်တော်တို့ပုံနဲ့ကောင်းကင်တက်ပုံနဲ့တစ်ထပ်ထဲကြမှာဖြစ်တယ်เนาะအဲဆိုတော့ဒီက unknown ပေါ်မှာကျွန်တော်တို့က double click ခောက်လိုက်မယ် coordinate system column က unknown မှာ double click ခောက်ပေးပါပြီးရင်ကျွန်တော်တို့ဒီမှာပေါ်လာတဲ့ box မှာ coordinate system ကို click ပေးလိုက်ပါဒါဆိုရင်ဒီညာဘက်ချမ်းက edit ဆိုတာလေးပွင့်လာမယ် edit ကိုတစ်ချက်နှိပ်ပြီးတော့မိမိအသုံးပြုလိုတဲ့ CA83 coordinate ကိုရွေးချယ်ပေးလိုက်မယ်เนาะ CA83 VIF စုံစစ်ပေါ့เนาะ VI ဆိုစုံစစ် feed ပြီးရင် select ပြီးသွားရင် okay ပေးလိုက်မယ်เนาะဟုတ်ပြီ okay ပြီးသွားပြီတိုးတော်လည်းဒီမှာတော့ဘာမှရောက်မလာသေးဘူးအဲဆိုတော့ဒီက data connect column ကိုတစ်ချက်သွားကြည့်မယ်ဘာလို့ဖို့ကြံနေသေးလဲဒီမှာမြေပုံကိုထည့်သွင်းပေးဖို့အတွက် add to map ဆိုတာလေးကို click နှိပ်ပေးဖို့ကြံနေသေးတယ်အဲဆိုတော့ဒီမြေပုံကိုထည့်သွင်းဖို့ add to map ဆိုတာလေးကိုနှိပ်ပြီးတော့ထည့်သွင်းပေးလိုက်မယ်เนาะအဲဆိုရင်ခဏနေရင်ကျွန်တော်တို့အလိုရှိတဲ့ကောင်းကင်ဓာတ်ပုံလေးရရှိလာပြီဖြစ်ပါတယ်အဲဆိုတော့ကျွန်တော်တို့ဒီ GIS data parcel shape file ထည့်သွင်းတာကိုဆက်ပြီးတော့လေ့လာမှာဖြစ်တယ်ပြီးသွားရင်ကျွန်တော်တို့ GIS data နေပြီးတော့ service ဖွဲ့တာကိုထပ်ပြီးတော့လေ့လာပါမယ်ဟုတ်ပြီအဲ့ဒီတော့ကျွန်တော်တို့ဒီမှာအခြား GIS layer တစ်ခုဖြစ်တဲ့ shape file ထည့်သွင်းတာကိုဆက်ပြီးတော့လုပ်ဆောင်ကြည့်ပါမယ်အဲ့ဒီတော့ဘာကိုအရင်ဆုံးထပ်ကြည့်မလဲဆိုတော့ကျွန်တော်ဒီမှာ parcel ပေါ့နော်ပိုင်ဆိုင်မှု property တွေကိုသိမ်းဆည်းထားတဲ့ layer ဖြစ်တဲ့ parcel ထည့်ကြည့်မယ်အဲ့ဒီအတွက်ဒီက data connect panel ကိုပြန်သွားမယ်เนาะ data connect panel ကိုပြန်သွားပြီးတော့အခုကကျွန်တော်တို့က shape file ထဲမှာဖြစ်တဲ့အတွက် add shp connection ဆိုတာကို click လုပ်ပြီးဒီဘက်မှာ connection name ပေးပါမယ်เนาะ
အခုကကျွန်တော်တို့ကပိုင်ဆိုင်မှုလေးတွေကိုထည့်ပေးမှာဖြစ်တဲ့အတွက် Parcel ပြီးသွားရင်အောက်က source file ယူပေးမှာဖြစ်တဲ့အတွက် shp ဆိုတာလေးကို click နှိပ်ပေးမယ်နော်ဆိုတော့ဒီကသူ့ရဲ့ shape file ရှိတဲ့ location လေးကိုကျွန်တော်တို့ယူပေးမယ် Civil3D training geospatial အဲဒီမှာဒီ properties.shp ပေါ့နော်ပြီးရင် open နှိပ်လိုက်မယ်ဆိုတော့ဆက်ပြီးတော့ဘာလုပ်ပေးဖို့လိုလဲဆိုတော့ connect လုပ်ပေးဖို့လိုအပ်ပါတယ် connect လုပ်ပေးမယ်နောက် coordinate system ကိုစစ်ကြည့်လိုက်တဲ့အခါကျတော့ကျွန်တော်တို့အသုံးပြုတဲ့ coordinate system နဲ့အတိုင်းပဲဖြစ်တဲ့အတွက်အောက်က add to map ဆိုတာလေးကိုနှိပ်ပြီးတော့ထည့်သွင်းပေးလိုက်မယ်ဒါဆိုရင်အခုဒီမှာကျွန်တော်တို့ project area မှာ asset ထည့်သွင်းပြီးသွားပြီဖြစ်တယ်သို့တော်လည်းကျွန်တော်ဒီက image ပုံပေါ်မှာသူကနည်းနည်းဖုံးအုံနေရပေါ့နော် gradient တစ်ခုသတ်မှတ်ပြီးတော့ဖုံးထားသလိုဖြစ်နေတယ်အဲဒီအတွက်ကျွန်တော်တို့ကရှင်းရှင်းလင်းလင်းမြင်ချင်တဲ့အတွက်ဒီဟာလေးကို style ပြောင်းပေးမယ်နော်အဲဒီအတွက်ဒီဘက်က test pane panel မှာရှိတဲ့ဒီ property ဒီအယောင်ချဲထားတဲ့အပေါ်เนาะအယောင်ချဲထားတဲ့အပေါ်ကိုဒါပဲ click ခောက်ပါမယ်အဲဆိုရင်ဒီမှာ style editor box ကြာလာမယ် style ဘေးကအဆက်30ကို click တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ border line ပေါ့เนาะဒီအောက်မှာက fill line ရှိမယ်အဲဆိုဒီကကျွန်တော်တို့ဒီ fill color ကို no color ပြောင်းပေးလိုက်မယ်เนาะ apply လုပ်ကြည့်လိုက်မယ်အဲဆိုဒီမှာကျွန်တော်တို့ကြည့်ရတာရှင်းသွားတယ်เนาะကောင်းနေတဲ့ပုံကိုကောင်းကောင်းမွန်မွန်မြင်ရတယ်သို့တော်လည်းဒီဘက်ကအမဲရောင်နဲ့ပြုလုပ်ထားတဲ့အခါကျတော့ဒီဘက်ချမ်းမှာ fill မရှိတဲ့အခါကျ parcel ကွက်တွေကပျောက်သွားတယ်အဲဒီအတွက်ဒီက boundary line ကို color တစ်ခုပြောင်းကြည့်ပေးမယ် color ဝင်ပြီးတော့ကျွန်တော်ဒီကမြင်သာမဲ့ color တစ်ခုเนาะပြီးသွားရင် apply လုပ်ပေးလိုက်ပါအဲဆိုကိုပြောင်းထားတဲ့ color ကအဆင်ပြေနေပြီဆိုရင် close နှိပ်ပြီးတော့ထွက်လို့ရပါပြီ style editor ကိုလည်းပိတ်လို့ရပါပြီအဲဆိုကျွန်တော်တို့ကဒီမှာ area image တစ်ခုထည့်ပြီးသွားပြီနောက်ဒီမှာ parcel ထည့်သွင်းပြီးသွားပြီနောက်ဆုံးအနေနဲ့ GIS data တစ်ခုဖြစ်တဲ့ control.shp သုံးပြီးတော့ service ဖွဲ့ကြည့်မယ်နော်တကယ်လို့မြင်နေရတဲ့ display order ကိုပြောင်းချင်လဲဒီကနေပြီးတော့ထည့်အောင်ပြောင်းလဲလို့ရတယ်เนาะအဲဒါဆိုရင်ဒီမှာ the draw order view will now control layer position in the canvas ဆိုပြီးတော့မြင်ကွင်းအပြောင်းလဲဖြစ်သွားလိမ့်မယ်ဆိုပြီးတော့ပြောတယ်ပေါ့အဲဆိုရင်ကျွန်တော်တို့က continue action and allow draw order to control laser position from now on ကို click လုပ်ပေးလိုက်ပါဟုတ်ပြီအဲဆိုတော့GIS data နဲ့ service ဖွဲ့ဖို့အတွက်ကျွန်တော်တို့က Civil3D user interface ကိုပြန်သွားရမယ်အဲဒီအတွက်ဒီက workspace မှာ planning and analysis ကနေပြီးတော့ Civil3D ကိုချိန်ပေးပါ Civil3D workspace ရောက်လာတဲ့အချိန်မှာဒီက home tab create ground data panel services ဘေးက drop down လေးကို click တစ်ချက်နှိပ်လိုက်ရင်သူ့မှာပါတဲ့ menu တွေကိုတွေ့ရမယ်အဲဒီထဲက create service from GIS data ဆိုတာလေးကို click နှိပ်ပြီးတော့ယူလိုက်နော်အဲဆိုရင်ဒီမှာကျွန်တော် Civil3D object type က surface name ကမိမိနှစ်သက်ရအမည်ပေးလို့ရတယ်ဒီမှာတော့ eg-gis ဆိုပြီးတော့ပေးလိုက်မယ် GIS data နဲ့ဖန်တီးထားတဲ့ ground ပေါ့နော်ပြီးသွားရင် next တစ်ချက်နှိပ်ပေးမယ် connect to data ရောက်သွားတဲ့အချိန်မှာကိုသုံးမဲ့ data type ရွေးချယ်ပေးရမယ် data source type မှာကိုသုံးမှာက shp ဖြစ်တဲ့အတွက် shp ကို click နှိပ်ပေးမယ်နောက်
မိမိ data ပိုင်းရှိတဲ့ file လမ်းကြောင်းကိုဆက်ရွေးပေးမယ်နော်အဲဆိုတော့ဒီဘေးကအဆက်34ကို click နှိပ်ပြီး contour.shp ရွေးပေးပြီးရင် open နှိပ်ပြီးတော့ထည့်သွင်းလိုက်အဲဆိုတော့ဒီမှာကျွန်တော်တို့ file လမ်းကြောင်းရလာပြီပြီးသွားရင်ဒီအောက်က login ဆိုတာလေးကို click နှိပ်ပေးမယ်နော်အဲဆိုတော့ schema and coordinate ရောက်လာပြီဒီက contour feature class ထည့်သွင်းမှာ contour အဲဆိုကျွန်တော်တို့ကဒီ contour မှာမှန်ချစ်လေးနှိပ်ပေးမယ် coordinate စနစ်ကလည်းမှန်နေပြီဖြစ်တဲ့အတွက် next နှိပ်ပြီးတော့ပဲဆက်သွားမယ်နော်နောက် geospatial query ပေါ့အဲ့မှာကျွန်တော်တို့က area ကြီးဆိုရင်တော့ဒီက define area တော့ interest ပိုင်းဆိုပြီးတော့ polygon သတ်မှတ်ပြီးတော့ဖြတ်ထည့်တာ window သတ်မှတ်ပြီးတော့ဖြတ်ထည့်တာအစရှိသဖြင့်လောက်ဆောင်လို့ရတယ်သို့တော်လည်းကျွန်တော်တို့ဒီ data မှာက crop လုပ်ပြီးသား data ဖြစ်တဲ့ GIS data အဲဆိုတော့ဒီက define area ကို interest ပိုင်းမှာအမှန်ချစ်ဖြုတ်လိုက်မယ်ပြီးသွားရင် next ဆက်သွားမယ်နော်အဲဆိုတော့ data mapping ရောက်လာပြီအဲဒီမှာကျွန်တော်တို့ကဘယ်ဟာကိုအသုံးပြုမှာလဲဆိုတော့ elevation ကိုအသုံးပြုချင်တာဖြစ်တဲ့အတွက်ဒီ Civil3D property မှာဘာကိုအသုံးပြုမလဲဆိုရင် elevation ကိုအသုံးပြုမယ်ဆိုပြီးတော့ရွေးချယ်ပေးရပါမယ်ပြီးသွားရင် finish ကိုနှိပ်ပေးလိုက်မယ်နော်အဲဆိုရင်ကျွန်တော်တို့ဒီမှာ Civil3D service လေးတစ်ခုရလာပြီ service property ကြည့်မယ်ဆိုရင်လည်းသူရဲ့ဒီ status မှာဖွင့်ကြည့်လိုက်ပေါ့နော် general အဲဆိုရင်ကျွန်တော်ဒီမှာ service မှာပါဝင်တဲ့ point တွေပြီးရင် maximum elevation minimum elevation စသဖြင့်နောက်ပြီးရင် extended စသဖြင့်တွေ့ရမယ်နော် 2D service area 3D service area သူနဲ့သက်ဆိုင်တဲ့ချက်လက်လေးတွေတွေ့ရပါမယ်ဒီက zero elevation ဆိုတာတော့ pad point လေးတစ်ခုပါနေတာအဲ့ဒါလေးကိုမြင်သာအောင် 3D view နဲ့ကြည့်လို့ရတယ် okay ဘလို့ဆက်ပြလိုက်မယ်နော်ဒီနေရာလေးမှာ control တအားစိတ်နေတာကဒီနေရာမှာကျွန်တော်တို့ရဲ့ GIS data မှာတစ်ခုခုဝယ်မှနေလို့เนาะအဲဆိုတော့ service ကို click နှိပ်ပြီးတော့ object viewer ကိုကြည့်လိုက်မယ်ဆိုရင်နည်းနည်းလှည့်ကြည့်လိုက်เนาะ track ဆွဲကြည့်လိုက်ဒီအောက်ကိုတော့ဆောက်ကျသွားတဲ့အရာလေးတွေ့ရအဲဆိုတော့ဒီဟာက zero elevation ဖြစ်နေเนาะ GIS data မှာအလွယ်မှရှိခဲ့တယ်သို့တော်လည်းဒီနေ့နေရာတွေအားလုံးအတွက်တော့အဆင်ပြေတယ်ဒီနေရာလေးအတွက်ကိုပဲပြင်ဆင်ချင်တယ်ဆိုရင်လည်းကျွန်တော်တို့ပြင်ဆင်လို့ရပါသေးတယ်သို့တော်လည်းဒီမှာပြောပြချင်တဲ့အဓိကအကြောင်းအရာက Civil3D အတွင်းကို GIS data များထည့်သွင်းအသုံးပြုတဲ့အကြောင်းအရာဖြစ်တဲ့အတွက်ခေါင်းစဉ်နဲ့မသက်ဆိုင်တဲ့အတွက်ဒါကိုလုပ်ပြတော့ပါဦးเนาะအားလုံးနောက်တစ်ပတ်မှာပြန်ဆုံးတွေ့ကြပါမယ်